အမေရိကန <wh> ်ပြည်ထောင်စ ok ုနယူးယောက်ပြည်နယ်မှာအမျိုးသမီးရုပ်ရှင်သရုပ်ဆောင်တူဦးဖြစ်သူအလီဆင်မက်ခ်ဟာအေဘီလောက်20ရက်နေ့ကရဲခွဲရဲ့ဖမ်းဆီးမှုကိုခံခဲ့ရပါဗျ။လောဘလူမှုရဲ့အတင်းအဖွဲတစ်ခုကိုဥစားတီထောင်ထားသူဂူရုကီရီရာနီရေးစီကိုလင်မိုင်းဆိုင်ရာကဏ္ဍတွေမှာအုံချဆေးခိုင်းမှုအမျိုးသမီးအဖွဲ့ဝင်တွေစူဆောင်းပေးတဲ့မှုနဲ့တရားရင်ဆိုင်မှုရဲခွဲကအခုလိုဖမ်းဆီးလိုက်တာပဲဖြစ်ပါတယ်။အလီဆင်မက်ခ်ကရှာဖွေစူဆောင်းပေးတဲ့အမျိုးသမီးငယ်တွေဟာအဖွဲ့ကောင်းဆောင်ရာနီရေးနဲ့အတူနေထိုင်ချစ်ခင်မှုပြုဖို့ ကျင်းချက်ဖိအားပေးခိုင်းစီတာခံခဲ့ကြရပါတယ်။ American ပြိုင်အောင်စုမှလူကြိုက်များအောင်မြင်တဲ့ WB ယုတ်တန်ကတင်းဆက်တဲ့ Small V ယုတ်တန်ဇလန်တွေကြောက်လူတီများထင်ရှားခဲ့တဲ့ Alison Mack ကိုလိန်ကုံကူးမှု လို့ပဲပူပေါင်းကြံဆည်မှုတွေနဲ့အေဘီလောက်20အနေနဲ့မှတရားဆွဲဆိုခဲ့ပါဗါတယ်လူရုံးမြို့ဘရိုကလင်းရက်ွက်ထဲမှာရှိတဲ့ဗဟိုတရားရုံးကတရားသူကြီးရှရိုင်းမို့လက်ရဲ့ရှင်းမောက်မှာအသက်35နှစ်အရွယ်မင်းသမီးကအပြစ်မရှိဘူးလို့ရှောက်လဲချက်ပေးခဲ့ပါဗဲအဲဒီနောက်မင်းသမီးမက်ကတရားသူကြီးကိုအာမခံရရှိဖို့အတွက်ရှောက်ထားရမှာတရားသူကြီးပိုလက်ကငြင်းဆန်ခဲ့ပေမဲ့လာမဲ့နောက် young chain စစ်စေးကြားနာမှုမှာမက်ကပမာဏများပြားတဲ့အာမခံငွေချေးနဲ့ယုံတော်ကိုရှောက်ထားခဲ့မယ်ဆိုရင်တော့အာမခံရဖို့နှေးတဲ့လို့တရား ကြီးကရုံးတော်မှာပြောဆိုခဲ့ပါတယ်။လှဝတ်အတင်းဖွဲခေါင်းဆောင်အသက်58နှစ်အရွယ်ရာနီရေးကိုပြီးခဲ့တဲ့လအတွင်းကရဲဖွဲကဖမ်းဆီးခဲ့ပြီးလင်းကုံကုမှုနယ်တရားဆွဲဆိုထားပါတယ်။ရာနီရေးကတော့အာမကန်နဲ့အမှုရင်ဆိုင်မှုရှောက်ထားတာမရှိဘဲလက်တလုံးမှာရဲဖွဲကဖမ်းဆီးထိန်းသိမ်းထားပါတယ်။လင်းကုံကုမှုနယ်တရားရင်ဆိုင်နေရတဲ့အဲ့ဒီရုပ်တံမင်းသမီးမတ်ခါရုပ်တံဇလန်းတို့အချို့မှာပါဝင်လာရတာကပြည်ထောင်အပေးမှုကိုရရှိခဲ့တာဖြစ်ပြီးသူမဟာသူ့ကိုယ်သူဂရုလို့တမုတ်ထားတဲ့ရာနီရေးအတွက်လင်းဂျုံတွေကိုရာနီ ၍အထွတ်တင်ပြညွှန်ကြားပေးသူအဖြစ်လောကင်ခဲ့တယ်လို့ဗဟုတရားရဲ့အရာရှိတွေကပြောဆိုကြပါဗ